engine model တွေကတော့ 95% 3D printer နဲ့ထုတ်ထားတဲ့ 3D printed engine model လေးဖြစ်ပါတယ်Bambu လည်းကနေ design လုပ်ပြီးတော့မှ Bambu လည်း 3D printer နဲ့ပဲကျွန်တော် Dr.Mac မှာထုတ်ထားတဲ့ model လေးဖြစ်ပါတယ်ရည်ရတာကတော့ collector တွေဆိုရင်လည်းဒီ model လေးကို demonstration ပြဖို့စုဆောင်းထားမယ် educator တွေဆိုရင်လည်း engine တစ်လုံးအလုပ်လုပ်ပုံကိုအသေးစိတ်ဖွင့်ပြီးတော့မှဆင်နာနေစပြီးတော့မှကြည့်ရှုလို့ရမယ့် model လေးဖြစ်ပါတယ်engine movement ကိုအခုလိုလက်နဲ့လှည့်ပြီးတော့မှလုပ်တဲ့ option လည်းပါမယ်option အနေနဲ့ motorized အနေနဲ့ motor တစ်ခုထည့်ပြီးတော့လှည့်မယ်ဆိုရင်လှည့်လို့ရပါတယ်engine တွင်းပိုင်းကိုဖွင့်ကြည့်ဖို့ cover တွေကိုတော့အခုလို magnet တန်လိုက်တွေနဲ့အဖြုတ်အတွက်လွယ်ကူစွာလုပ်လို့ရအောင်လုပ်ထားပါတယ်